Good morning. ခုကမနေ့၈နာရီလောက်ရှိပြီ။အပြင်မှာနေနေကြနေ။ခဏရတနေကုန်အချိန်ရတာပေါ့။အဲ့တော့တနေကုန်လဲနိုင်သလောက်အော်တိုဝါမျိုးတွေကိုရှောက်လဲမယ်။ဒါလမ်းမကြီးမှာပတ်စံတောင်းတာပေါ့။အပြင်မှာအပူချိန်က -10 လောက်ရှိတယ်။ခွေးလေးလည်းတော်တော်အေးနေရှာမှာ။ကနေဒါနိုင်ငံကချမ်းသာတဲ့နိုင်ငံဆိုပေမဲ့မြို့တိုင်းလိုလိုမှာဒါမျိုးလမ်းမှာပတ်စံတောင်းနေသူတွေရှိတယ်။ခုကျွန်တော်လမ်းလျှောက်ပြီးတော့ကျွန်တော်အခန်းနဲ့သိပ်မဝေးတဲ့ Bywa Market ကိုသွားကြည့်မယ်။အချိန်ကတော့မနက်7နာရီခွဲလောက်ရှိပြီ။နေ့နေကြတာတော့တလန်လုံးနေ့နေနဲ့ပွားစီတက်နေတာ။ဒီ Bywa Market ကကျွန်တော်သိသလောက်ဆိုရင်တော့သူကရှေးဟောင်းဈေးပေါ့။ကျွန်တော်တို့အေရှားလူမျိုးတွေနဲ့တော့သိမကိုက်ဘူး။သူကဒီနိုင်ငံကလူတွေလောက်ပဲစိတ်ဝင်စားမဲ့ဈေးမျိုးပါ။ခဏနေရောက်သွားရင်တွေ့ပါလိမ့်မယ်။ဒီ Market ကြီးကတန်းအားဖြင့်နှစ်ပေါင်း200လောက်ရှိပြီ။သူကပထမတစ်ခါစောက်လိုက်၊ဒုတိယတစ်ခါပြန်စောက်လိုက်၊မီးလောင်သွားလိုက်၊တတိယတစ်ခါပြန်စောက်လိုက်နဲ့အခုစောက်ထားတာကတော့နံပါတ် 5 ချိန်မြောက်စောက်ထားတဲ့ဟာကြီး။အပြင်းအထန်ကြီးရတဲ့ကိုခံမှန်းလို့ရပါတယ်ဈေးကအကြီးမဟုတ်ဘူးအဲမှလည်းဆိုင်တွေလည်းတိတ်ရှိမဲ့ပုံမပေါ်ပါဘူးဒီလိုဈေးမျိုးဆိုရင်တိုရန်တိုမှာလည်းရှိတယ်စိန့်လော်ရန့်မားကတ်ကျွန်တော်ဗန်ကူးဗားမှာလည်း Grand Bay Island က Public Market နဲ့နည်းနည်းလေးဆင်တယ်တော့မနေ့နည်းနည်းစောသေးလို့ဆိုင်တွေတော်တော်များများခင်းတော့မှရှိသေးတယ်အများသောအဖြစ်အဲမှရှိတဲ့ဆိုင်တွေကဆူဗီနီးယားဆိုင်တွေပဲများတယ်ပြီးတော့စားတောက်ဆိုင်တွေလည်းနည်းနည်းရှိတယ်စားတောက်ဆိုင်တွေတော်တော်များကျွန်တော်တို့အေရှားလူမျိုးတွေကြိုက်တဲ့စားတောက်တွေမဟုတ်ဘူးဒီနိုင်ငံကလူတွေစားတဲ့စားတောက်မျိုးပဲရှိတယ်ခုကစားမသည်ဆိုတော့စားမသည်နဲ့ပတ်သက်တဲ့အုတ်ထုတ်တို့ဖက်နက်တို့တပတ်တို့အနှွေးတွေတို့ရောင်းတာပေါ့ဒီမှာကျတော့စားမသည်ကတကယ်အေးတဲ့အတွက်ဒါမျိုးဝင်းတာနဲ့ပတ်သက်တဲ့ accessory အများကြီးလိုအပ်ပါတယ်ကျွန်တော်ဒီနိုင်ငံရောက်မှသတိထားမိတာပေါ့နော်ကျွန်တော်ခီးထွက်ပြီဆိုရင်တချို့နေရာတွေကဘလို့ရှာတွေ့လဲဆိုတော့ Google Map ကနေပြီးတော့ရှာလိုက်တယ်တွေ့ရင် review တွေဖတ်ကြည့်ပြီးတော့သွားလဲလိုက်တယ်အဲ့မှာပါလဲဆိုတော့ review မှာရေးထားတဲ့ဟာတွေတိုင်းယုံလို့မရအောင်ရှိုးဟာကြီးကတော့ review ထဲမှာရေးထားတာလမ်းပြန်နေရမယ်အခုဒီ market လို့ပေါ့ review ထဲမှာရေးထားတာအရင်ကောင်းတယ်စားတောက်တွေကောင်းတယ်ဆိုင်တွေအများကြီးရှိတယ်တကယ်ရောက်လာတော့သူစီကတရေချောင်းမဲ့ပုံစံမျိုးဘာလို့လဲဆိုတော့ဒီနိုင်ငံကလူတွေရဲ့ culture ပေါ့နော်သူတို့တွေကအမြဲတမ်းအကောင်းတွေပဲပြောတယ်မကောင်းလဲသူတို့ကအကောင်းပြောတာအဲ့တော့နောက်ပိုင်းကျတော့နည်းနည်းလေးချင့်ချိန်ပြီးယုံရတာပေါ့သူတို့ review ကိုလည်းဖတ်ကြည့်တယ်ပြီးတော့ပုံတွေလည်းကြည့်လိုက်တယ်ပုံတွေကြည့်ပြီးတော့မစွန့်ဘူးဆိုရင်သွားမလဲတော့ဘာလို့လဲဆိုတော့သူတို့ review တွေကယုံရတာမဟုတ်ဘူးဒီလိုအနောက်နိုင်ငံတွေမှာနေရဲ့လူတွေဆိုသတိထားမိပါပါဒီနိုင်ငံရဲ့လူတွေကမကောင်းလဲကောင်းတယ်ပြောတယ်ကောင်းလဲကောင်းတယ်ပြောတယ်အဲ့တော့သူတို့စကားတွေကယုံလို့မရအောင်နောက်မှကျွန်တော်ဒီနိုင်ငံကိုရောက်လာမှကြုံရတဲ့ culture shock တွေကိုကျွန်တော်ဗီဒီယိုသက်သက်လုပ်ပြီးတော့ပြောပြချင်တယ်ကျွန်တော်အခု market ရဲ့ border ကိုရောက်သွားပြီအစား border မှာလည်းစိုင်းနေရှိမယ်ထင်တာအခု border ကြည့်လိုက်တော့ဘာမှမရှိဘူးအပေါ်မှာဘာရှိလဲဆိုတော့ပကြီကားတွေရှိတယ်အခုလိုဖောင်းကြွအယုတ်ကြီးရှိတယ်ပြီးတော့အင်သာရှိလို့ကျွန်တော်အင်သာဝင်တက်ခဲ့ပါတယ် Trip Advisor website မှာ top thing to do in Ottawa လို့ရှာလိုက်ပြီးဆိုရင်ဒီ Bywa Market ကိုပြလိုက်မယ်အဲ့တော့မသိရင်ဒီဈေးကြီးကအရန်စီကားတဲ့ဈေးကြီးလို့ပုံစံပေါ့ကျွန်တော်နေရနေရနဲ့သိပ်မဝေးတော့ကြတော့လမ်းကြုံလုံးဝင်လဲတဲ့သဘောမျိုးပေါ့နော်တကယ်လို့ကိုကဒီဈေးကိုတကူတကလာလဲရမယ်ဆိုရင်တော့ဒါနည်းနည်းတော့အစင်းစားပေါ့ဈေးကအထက်မှာဘာမှမရှိဘူးဆိုတော့ကျွန်တော်အပြင်ထွက်လာခဲ့ပြီဒီ Viva Tay ဆိုတဲ့ဆိုင်လေးတွေကနေဒါမျိုးတွေတော်တော်များများမှတွေ့ရတတ်တယ်သူကဘာလဲဆိုတော့ဗီဇာလိုမျိုးမုံပေါ့ဒါပေမဲ့သူကအချိုးရည်တွေလူးထားတာတော်တော်ချိုးတယ်ကျွန်တော်စားတော့မစားဘူးဒါပေမဲ့ပုံကြည့်ပြီးတော့ကိုယ်ကြိုက်မဲ့ပုံစံမျိုးမဟုတ်လို့ဝယ်မစားဖြစ်တာအချိုးကြိုက်တဲ့သူဆိုရင်တော့အဆင်ပြေလိမ့်မယ်ထင်တယ်ဒါတွေကတော့လက်ဆောင်ပေးလို့ကောင်းတဲ့ local product တွေပေါ့ maple syrup တို့ cookie တို့ချိုချင်းတို့ဒီကစားတော့ဒီကအချိုးတွေတော်တော်များတယ်ခုကျွန်တော်ဈေးကနေအပြန်မှာကျွန်တော်ဒီဈေးနဲ့တိတ်မဝေးတဲ့ Notre Dame Basilica ဆိုတဲ့နေရာကိုကျွန်တော်သွားကြည့်မလို့တော့ website ထဲမှာကြည့်ကြည့်တာကိုပေးကြောင်းမလို့ဖခင်ကြောင်းနဲ့ကိုပေးမွေးမှာဖခင်ကြောင်းရဲ့အထက်မှာတော်တော်လာတယ်သူက Montreal က Notre Dame Basilica လို့ပဲနာမည်ကြီးဖခင်ကြောင်းကြီးတစ်ခုပေါ့ပိတ်ထားတော့တော်တော်ကိုစိတ်မကောင်းအမှန်အထက်မှာဗီဒီယိုဝင်ရိုက်ချင်တာအစကလေးကအော်တိုဝါမျိုးကလဲစရာတိတ်မရှိပါဘူးဆိုမှအခုလဲစရာတနေရာရော့သွားပြီထဲမွေရပေမဲ့အပြင်မှာဘလို့နေလဲဆိုတာသွားတော့ကြည့်အောင်မယ်နေပူလာတော့ရာသီဥတုကအေးတဲ့ဆိုပေမဲ့လမ်းလျှောက်ရတာအဆင်ပြေတယ်ဒီအော်တိုဝါမျိုးကအိမ်တွေတော်တော်များများရှေးဟောင်းအိမ်တွေများတယ်စောက်ထားတဲ့အိမ်ပုံစံလေးတွေကချစ်ဖို့ကောင်းတယ်ခုကျွန်တော် Notre Dame Basilica အကြောင်းရှိကိုရောက်နေပြီသူပြောထားတဲ့အတိုင်းပဲအထဲဝင်လို့မရဘူးဒီ Notre Dame အကြောင်းရဲ့မြင်နှချင်းဆိုင်မှာ National Gallery of Canada ဆိုပြီးတော့ပြတိုက်ကြီးအကြီးရှိတယ်သူကလည်းအော်တိုဝါမျိုးရဲ့ One of the Tourist Attraction ပေါ့ဒါပေမဲ့ကျွန်တော်အဲ့ဒီ National Gallery of Canada ကိုခဏမသွားတော့ဘူးမနေ့ပြန်ကြရင်သူကဝင်ကြေး free တဲ့သူကတပတ်ကိုတရက်ပေါ့ကြာတာပရိနေဆိုရင်ညနေပိုင်း 9:00 နာရီနောက်ပိုင်းမှသွားပြီဆိုရင်အခမဲ့ဝင်လို့ရတယ်ဆိုတော့ကျွန်တော်အဲ့ဒီအချိန်မှပဲသွားတော့မယ်
ော်တိုဝါမှာကထိုရစ်အထရက်ရှင်နေရာတွေကတနေရာနဲ့တနေရာနီးနီးလေးပဲအများသောအဖြစ်ကဒီ downtown area ထဲမှာရှိတာအဲကြောင့်မလို့ကျွန်တော်နေရဲ့နေရာကနေဆိုရင်ထိုရစ် attraction တော်တော်များများလမ်းလျှောက်ပြီးတော့သွားလို့ရတယ်အခုကျွန်တော် National Gallery of Canada ကနေပြီးတော့ဒီဘက်ထွက်လာလိုက်တာပါလီမန်အဆောက်အုံရှိတဲ့ပါလီမန် Hill ကိုလမ်းမြင်နေရပြီခဏနေအိပ်ဖက်ကိုသွားကြည့်အောင်မယ်ဘာလို့လဲဆိုတော့ပြီးခဲ့တဲ့တစ်ခေါက်တုန်းကကျွန်တော်ညချိန်ဆိုတော့ကောင်းကောင်းမမြင်ခဲ့ရဘူးဒီပါလီမန် Hill ဘေးကမြစ်က Ottawa River လို့ခေါ်တယ်အဲ့ဒီ Ottawa River ကကနေဒါရဲ့ပြည်နယ်ကြီးနှစ်ခုဖြစ်တဲ့ Ontario နဲ့ Quebec ဆိုတဲ့ပြည်နယ်နှစ်ခုကိုခြားထားတဲ့မြစ်ကြီးဆိုတော့အခုကဒီဇင်ဘာလဆိုတော့စောင်းရသည်ကြောင့်အရန် A လို့မြစ်ကြီးကတစ်ဝက်လောက်ခဲနေပြီ January February လလောက်ဆိုရင်တော့ပို့ A တယ်အဲ့ချိန်လောက်ဆိုရင်မြစ်ကြီးတစ်ခုလုံးနေပါလောက်ခဲတယ်လို့သိရတယ်အဲ့လိုချိန်ဆိုရင်ဒီမြစ်ပေါ်မှာလူတွေ skate စီးတာတွေလောက်ကြတာပေါ့နော်မြစ်ရဲ့ဟိုချမ်းမှာလည်းမြို့လိုနေရာတစ်ခုရှိတယ်အိပ်ဖက်ချမ်းတော့ကျွန်တော်သွားဖို့အစီအစဉ်မရှိဘူးဘာလို့လဲဆိုတော့အဓိကလဲစရာတွေကဒီဘက်ချမ်းမှာပဲရှိတာဒီဇင်ဘာလကအရန်အေးတယ်လို့ပြောလို့မရဘူးဒီမှာကအရန်အေးတဲ့ချိန်ဟာ January နဲ့ February ဆိုရင်ဒီလိုအော်တဝါမြို့လိုမျိုးမှာအနှုတ်20အနှုတ်25လောက်ထိအေးတယ်ခုကျွန်တော်ရောက်နေတဲ့အချိန်ကအနှုတ်30အနှုတ်16လောက်ပဲရှိရဲဟာကိုကျွန်တော်လိုဘန်ကူးဗားမြို့ကလာတဲ့သူတွေကတော်တော်အေးနေပြီဒီအော်တဝါမြို့ရဲ့ဆောင်းရည်ကိုဂျုံဘူးတော့မှလူတွေပါလို့ဘန်ကူးဗားမြို့ကိုကြိုက်ကြတယ်လဲဆိုတာကျွန်တော်သဘောပေါက်သွားတယ်ဘန်ကူးဗားမြို့ကဆောင်းရည်အေးတယ်ဆိုတာဒီမှာနဲ့ရှင်လုံးဝမပြောပါတော့ဘူးပေါ့ဒီတရားနာမည်ကအလက်ဇန်ဒားဘရစ်ဂျ်လို့ခေါ်တယ်သူကလည်းတန်းအားဖြင့်နှစ်ပေါင်း100ကျော်နေပြီကျွန်တော်ရောက်သွားတဲ့အချိန်ကသူကမိန်တိန်းနန့်စီလုံနေတော့ကားတွေပေးမဖြစ်ဘူးအဲ့တော့လူတွေဒီတရားပေါ်မှာလေ့ကျင့်ခန်းလေးလုပ်နေကြတယ်တရားကြီးကရန်ကြီးတော့မရှိဘူးအစားဟိုဘက်ထိလမ်းလျှောက်သွားမလို့ Google Map ကနေပြီးတော့ကြည့်ကြည့်လိုက်တာဟိုဘက်ချမ်းမှာလည်းဘာမှ attraction တွေသိမ့်မရှိဘူးခုနေသားတော်လေးပါလီမန်ဟေးဘက်ကိုပြန်သွားမယ်ဒီမြစ်ထဲမှာခဲနေရရေခဲတွေကဘာနဲ့တူလဲဆိုတော့ကဘာမြေပုံကြီးနဲ့တူတယ်ကျွန်တော်လက်ကအငိမ်မနေနိုင်တော့တရားဘဝရေခဲတွေကောက်ပြီးတော့မြစ်ထဲကိုပစ်ချခဲ့တယ်အဲ့ဒါမြစ်ထဲကိုပစ်ချနေတော့ကိုကလည်းလက်အိတ်တွေဝတ်ထားတော့ရောင်ပြီးတော့ရေခဲတုံးပစ်ချမဲ့အစားဖုန်းကြီးပစ်ချလိုက်လို့ကတော့ပြီးရောဆိုပြီးတော့တွေးမိရနဲ့အဲ့ဒါရေခဲတုံးတုံးပစ်ပြီးရနဲ့အထက်မပစ်ခဲ့တော့လက်အိတ်ဆွတ်ထားတော့လက်ကသိပ် sensitive မဖြစ်ဘူးကျွန်တော် 2018 ခုနှစ်ကခူဘက်ပြည်နယ်ကမွန်ထရီယယ်ကိုရောက်ခဲ့တယ်။အဲ့ဒီမွန်ထရီယယ်မြို့မှာလည်းဒီအော်တဝါမြို့လိုပဲရှေးဟောင်းအဆောက်အဦအကြီးကြီးတွေအများကြီးရှိတယ်။အဲ့ဒီတုန်းကတော့ဖုန်းတွေမှာ wide angle lens မပါတော့အဆောက်အဦတွေကိုဗီဒီယိုရိုက်ရတာတိတ်အဆင်မပြေဘူး။အဆောက်အဦတွေကရမ်းကြီးနေတော့ကင်မရာနဲ့မဆန့်ဘူးဆိုတော့ခုနောက်ပိုင်းဖုန်းတွေမှာကင်မရာနှလုံးသုံးလုံးလောက်ပါလာတော့ခုလိုအဆောက်အဦအကြီးကြီးတွေကို wide angle lens နဲ့ရိုက်ရတာပိုအဆင်ပြေသွားတာပေါ့။အဆောက်အဦတစ်ခုလုံးဗီဒီယိုထဲမှာမြင်ရတယ်။ကျွန်တော်ဒီလိုရှေးဟောင်းအဆောက်အဦတွေဆိုရင်ရမ်းသဘောကျတာ။ဒါအထက်မှာအစိုးရယုံနေတယ်မှာလေ။ဒါမဲ့ပြန်နေကြည့်လိုက်တော့မသိရသူဆိုရင်သူကနန်းတော်ကြီးလို့လို့ပါလို့လို့နဲ့ဒီအစာဦးကြီးရဲ့ကြားထဲမှာလမ်းလျှောက်လိုက်တော့လူကသေးသေးလေးလို့ခံစားရတယ်ဒီပါလီမန်အစာဦးနားမှာရုပ်ထုတွေ monument တွေရှေးတုန်းကအထင်ကြီးပုံကိုယ်တွေရဲ့ရုပ်ထုတွေအများကြီးတွေ့ရတယ်စားတွေမြေကြီးအောင်မှာဖတ်ထားတာသူကစားတွေကနင်းနေနေထင်ရင်ပေါ့နော်နင်းနေအရေးပြောတာလွယ်တာပေါ့ဒီတူမြောင်ရရေဒိုတူမြောင်လို့ခေါ်တယ်အော်တိုဝါမြို့ဆိုရင်သူကရေဒိုတူမြောင်ဆိုပြီးတော့လူတွေကတွဲပြီးသိကြတယ်ဒီတူမြောင်ရအရှေ့အဖြစ်126မိုင်ရှိတယ်သူက UNESCO World Heritage Site တစ်ခုလည်းဖြစ်တယ်ရန်အေးတဲ့ January February လလောက်ဆိုရင်ဒီတူမြောင်ထဲမှာ9မိုင်လောက်ရှိတဲ့ Skate Queen ကြီးလောက်ပြလိုက်တယ်တပါအရှိဆုံး skate queen ဆိုတော့ skate queen ကဘယ်ကနေစလဲဆိုတော့ Carleton University ကနေစတယ်ပြီးရင်ဒီ Parliament Hill မှာအဆုံးသတ်တာပေါ့ညနေကျရင်ကျွန်တော် Carleton University ကိုခဏသွားသေးရရှိတယ်အဲ University ရဲ့အနောက်မှာရေတံခွင်တစ်ခုရှိရဲအဲ့ဒါကိုသွားကြည့်ကြတော့ခုကျွန်တော် Parliament ဆောက်ဦးရှိကိုပြန်အောင်လာပြီမင်းညာကျွန်တော်ဒီနေရာကိုရောက်ခဲ့တယ်ဒါပေမဲ့အဲ့ချိန်ကမောင်နေရဲ့ချိန် lighting show လေးလုပ်နေတဲ့အချိန်ပေါ့ခုကတော့နေကင်းဘက်ကောင်းကင်ပြပြလေးနဲ့တမျိုးလာတာပေါ့ဒီပါလီမန်အဆောက်အဦရဲ့ဘေးနှစ်ဖက်နဲ့အရှေ့မှာလည်းသူကအဆောက်အဦအကြီးကြီးတွေရှိတယ်ရှေးဟောင်းအဆောက်အဦတွေပြီးတော့ရှေ့တက်တက်မှာလည်းရေပန်းလိုနေရာရှိတယ်အဲ့ရေပန်းကမီးတွေထွက်နေတာပေါ့ခုလိုစောင်းရသည့်ချိန်ကျတော့ရန်အင်းရင်ဒီမှာမီးလုံလို့ရတယ်အရင်ဗီဒီယိုမှာလည်းကျွန်တော်ပြောခဲ့တယ်ဒီမီးတွေကအထူးဆန်းတယ်ရေတွေကနေပြီးတော့မီးတွေထွက်နေတာအဲ့တော့ကျွန်တော်ထင်တာဒီတွေကရေကဟိုလိုစီနဲ့နေဒက်စီနဲ့နေများနဲ့မလားဆိုပြီးတော့ရှူကြည့်တာရေကအဲ့လိုအနံ့တော့မရသူကမီးကနေဖြတ်ပြီးတော့ထွက်လာတာဆိုတော့ရေကတော်တော်လေးနှွေးတယ်
ဒီပါလီမန်အစာအဝေးမှာ construction တွေဒါလုပ်မနေရင်သူကတော်တော်လာမှာပြီးတော့သူကပြင်မှာထင်ရနဲ့ဝင်လို့မရအောင်လို့ပိတ်ထားတာရှိတယ်။ covid တာမရှိဘူးဆိုရင်သူကနေတိုင်းပေါ့နော်ဝင်ကြည့်လို့ရတဲ့ door တွေရှိတယ်။ခုတော့ပြင်ရနေပဲကြည့်ရတာပေါ့။ပါလီမန်ဆောက်အောင်မှာဘာတွေလုပ်တာလဲဆိုတော့သူတို့ရဲ့အစိုးရနဲ့ပတ်သက်တဲ့အစည်းအဝေးတွေဘလို့ရွေးကောက်ပွဲတွေအတွက်လုပ်တဲ့ debate တွေနိုင်ငံအတွက်ရေးပါတဲ့အခမ်းအနားတွေအစည်းအဝေးပွဲတွေဒီမှာလုပ်တာပေါ့နော်။ဒီနေရာကိုရောက်တဲ့သတိထားမိတာကဒီနေရာမှာလုံခြုံရေးတွေတော်တော်များတယ်။ဒီစာအုပ်ရဲ့ hover down ဒီဘက် down တွေမှာရဲကားတွေနဲ့ရဲတွေကအဆောင်ကြီးနေတာပေါ့နော်။ဒီနားအဆောက်အုံတွေကဘာတွေနဲ့တူလဲဆိုတော့ဟောလီဝုဒ်ရာဇဝင်ကားတွေမှာမြင်ရတဲ့နိုင်တော်ကြီးတွေနဲ့တူတယ်ဒါခုနအလက်ဇန်ဒရာဘရစ်ဂျ်ရဲ့ဟိုဘက်မှာရှိတဲ့မြို့ပေါ့ဒီနေရာကမြို့ရဲ့အလယ်လောက်မှာရှိတယ်ပြီးတော့တောင်ကုန်းလေးပေါ်မှာရှိတာဆိုတော့ပတ်ဝန်းကျင်တွေတော့ကောင်းကောင်းမြင်ရတယ်ကျွန်တော်ပါလီမန်ဟေးကနေပြန်လာတော့ဘိုက်ကလည်းစားလာပြီနေ့လည်သာစားရမယ့်အချိန်ဆိုတော့အဲ့တော့ကျွန်တော်အော်တဝါမြို့ရဲ့ချိုင်းနာတောင်းကိုသွားမယ်ပြီးတော့ချိုင်းနာတောင်းမှာဘာတွေစားလို့ရလဲသွားကြည့်မယ်နေ့လည်သာစားပြီးသွားရင်ခါလီတန်ယူနီဗာစီတီရဲ့အနောက်မှာရှိတဲ့ရေတံခွန်ကိုသွားကြည့်မယ်ခုဗီဒီယိုကတော့ရှင်းနေပြီမို့လို့ကျွန်တော်အဲ့ဒါတွေကိုနောက်ဗီဒီယိုမှာပဲပြတော့မယ်